အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာကဒီနော်ဒီ blog editor ထဲမှာဒီကားတွေကိုမှာပေါ့နော်45ဒီဂရီ90ဒီဂရီနော်ကိုလိုအပ်တယ်လို့ပြောင်းပြီးတော့မှသုံးလို့ရတဲ့ဆိုတဲ့အကြောင်းကိုမျှဝေပေးမှာဖြစ်ပါတယ်ရှေ့ဗီဒီယိုမှာကဒီ blog editor ထဲမှာ flip action ကိုသုံးပြီးတော့မှနော်ဒီဟာလေးတင်ပေးခဲ့တယ်နော်ရှေ့ဗီဒီယိုမှာဒီ flip action ကိုသုံးပြီးတော့မှဒီတကယ်ရွာရဲ့ပုံစံဒီနော်ဒီမြားရဲ့အပေါ်မှာမူတည်ပြီးတော့မှ up and down နော်ဘလို့အတွင်းပွင့်အပြင်ပွင့်ထားနေတယ်လေနောက်တစ်ခုကဘယ်နော်ဘယ်ဘက်ကတ်ထားမလားညာဘက်ကတ်ထားမလားဒီမဲ့ flip left and right ဆိုပြီးတော့မှဒီလိုနော် flip action လေးကိုသုံးပြီးတော့မှရှေ့ဗီဒီယိုလေးမှာတင်ပေးခဲ့တယ်အခုဒီတစ်ခေါက်ကကြတော့ဒီနောက်ထပ် channel တစ်ပိုင်းလေးပေါ့ channel တစ်ပိုင်းလေးကဘာကြံခဲ့တုံးဆိုလို့ရှိရင်ဒီတကားကိုမှဒီ90ဒီဂရီဖွင့်ထားတဲ့ပုံစံထားကြလား45ဒီဂရီဖွင့်ထားတဲ့ပုံစံမျိုးလေးဒီနော် plan ပုံမှာပြကြင်လားဆိုပြီးတော့မှဒီအဲ့ပုံစံလေးနှစ်ခုကိုဆက်ပြီးတော့မှဒီနေ့ဗီဒီယိုလေးမှာမျှဝေပေးမှာဖြစ်ပါတယ်ရှေ့ဗီဒီယိုမှာကတော့90ဒီဂရီတစ်ခုတည်းကိုပဲဒီနော် flip action သုံးပေးသွားတာအခုဒီတစ်ခေါက်မှာကျတော့ဒီ90ဒီဂရီမကဘူးဒီ45ဒီဂရီကိုလည်းနော်ကိုလိုတလို့နော်95 40sorry 90 45အဲ့လိုမျိုးလေးနော်ကိုလိုတလို့လက်ယူလို့ရတဲ့ပုံစံလေးကိုဒီနေ့ဗီဒီယိုလေးကဖြောက်ရေးပေးမှာဖြစ်ပါတယ်အဲ့တော့အရင်ဦးဆုံးဒီမှာရှိထားတဲ့ဟိုပါပေါ့90ဒီဂရီဖွင့်ထားတဲ့ကားပုံစံလေးပေါ့နောက်တစ်ခုက45ဒီဂရီဖွင့်ထားတဲ့ပုံစံလေးတစ်ခုရှိရမှာပေါ့အဲကြောင့်မို့လို့ဒီဟာလေးကိုအရင်ဦးဆုံးဒီကားရဲ့ပုံစံလေးကိုဒီဘက်ကို copy တစ်ခုထပ်ယူထားလိုက်မယ် copy ယူထားပြီးတော့မှဘာလုပ်မလဲဆိုလို့ရှိရင်ဒီနော်တကားလေးကိုဒီပေါ့နော်45ဒီဂရီပုံစံလေးထားလိုက်မယ်ဒါဆိုလို့ရှိရင် rotate နဲ့လှည့်လိုက်မယ်နော်ဒီဝင်ယူကနေမှကင်ပြီးတော့ဒီ45လှည့်လိုက်မယ်ဒါဆိုရင် RO under ဘေးအောင်ဆိုတော့ဒီ G ဝင်ယူနော်ဒီဟာကိုနော်45ဒါ90ဒီဂရီဖွင့်ထားတဲ့ပုံစံတော့ပေါ့နော်သူရဲ့ဟိုပါနော်ဒါဆိုလို့ချင်းဒီမှာ select မှတ်လိုက်မယ် select မှတ်လိုက်တော့မလိုတဲ့ line လေးဒီနာအပိုင်းလေးပါသွားတယ်ဒါဆို shift လေးဖြည့်ပြီးတော့သူ့ကိုပြန်ပြီးတော့ဖယ်ထုံးလိုက်မယ်ဒါဆိုရင် enter တစ်ချက်ခောက်မယ် rotate ဆိုတဲ့ command ကိုသုံးတယ်နော်အဲ့ဒါဆိုလို့ချင်းဘယ်နေရာကင်ပြီးတော့မှသူ့ကို45ဒီဂရီထက်ကင်မလို့ဆိုရင်ဒီကနေမှကင်ပြီးတော့မှဘာလုပ်လိုက်မလို့ဆိုလို့ရှိရင်ဒီဘက်ကိုတွားလိုက်မယ်45နော်45ဒီဂရီတခါတည်းဒီ tracking line လေးပြအောင်ကြတော့ဒီနားမှာတွားပြီးတော့မှဒီမှာ45လေးပေးထားလိုက်ရင်ရတယ်နော်ဒီ45လေးပေးထားလိုက်မယ်နော်ဒါဆိုရင် तू က45ရောက်တဲ့အချိန်မှာဒီမှာ tracking line လေးပြလိုက်မယ်နော် sorry ဒီမှာနော်ဒီမှာ45ပေးလိုက်မယ်နော်โอเคဒါဆိုလို့ရှိရင်45ရောက်တဲ့မှာဒီ tracking လေးပြရတာဆိုရင်ကိုကဒီမှာတစ်ခါလေး click ချလိုက်ရင်45ပြောင်းသွားပြီဒီကောင်ကိုနောက်ကနေမှဒီမှာနော်သူရဲ့ line ကိုတူအောင်လုပ်ရင်တော့ရတယ်ဒါပေမဲ့ဒါကိုမသုံးရင်အဆင်ပြေဘူးနော်အဲကြောင့်မို့လို့ as လေးကိုပြန်ဆွဲလိုက်မယ် as ရဲ့ shortcut က a enter ဘေးကနေကင်မလို့ဆိုရင်သူ center ကိုစယူမယ်နော် center ကိုဆွဲလက်မှတ်မယ်ဒီကနေ center ဖြစ်မယ်နောက်တစ်ခုကသူ့ရဲ့ start point ကဒီမှာဖြစ်မယ် end point ကဒီဟာလေးဖြစ်မယ်ဟလာဒါဆိုရင်ဒါ45ဒီဂရီဖွင့်တဲ့ပုံစံလေးသူ့ရဲ့ color လေးတူအောင်ဆိုမှ match နဲ့ပဲကူးလိုက်တော့မယ်နော် MA enter နဲ့သူ color လေးတူအောင်ကူးလိုက်မယ်ဒါဆိုရင်တကားရဲ့နှစ်ခုရပြီပေါ့90ဒီဂရီဖွင့်ထားတဲ့ပုံစံလေးရယ်45ဒီဂရီဖွင့်ထားတဲ့ပုံစံလေးရယ်နှစ်ခုရသွားပြီပေါ့ဒါဆိုလို့ရှိရင်ဒီနှစ်ခုကို block ဖွဲ့ရမှာပေါ့အရင်ရှေ့ဗီဒီယိုမှာ block ဖွဲ့တာပြောခဲ့ပြီဒါပေမဲ့ဒီမှာဆက်ပြီးပြောလိုက်ပါမယ်တစ်ဆက်ထဲသွားလိုက်မယ်နော် block ဖွဲ့မယ်ပြီးလို့ရှိရင်ဒီနှစ်ခုကို block ဒီတစ်ခု block ဖွဲ့မယ်ပြီးနောက်ထပ်ဒီတစ်ခု block ဖွဲ့မယ်ပြီးဒီနှစ်ခုကိုပေါင်းပြီးတော့မှဘာလို့လဲဆိုတော့ block တစ်ခါထပ်ဖွဲ့မယ် block 3ခါဖွဲ့ရမှာပေါ့အခုလို့ဒီနှစ်ခုကိုပေါင်းပြီး block တစ်ခါထပ်ဖွဲ့ရလဲဆိုတော့ကိုကဒီ block editor ထဲမှာဝင်ပြီးတော့မှ90 45ကြိုက်တယ်လို့ကို selection ပေးပြီးတော့မှရွေးချယ်လို့ရအောင်ဒီနှစ်ခုကိုတစ်ခါတည်းထပ်ပြီးတော့မှပေါင်းပြီး block ဖွဲ့လိုက်တာပေါ့နော်ဒါဆိုလို့ချင်းကိုကဒီ click တစ်ချက်နှိပ်ရုံနဲ့ဒီ90ဒီဂရီ90ဒီဂရီလိုချင်90ဒီဂရီရမယ်45ဒီဂရီဖြောက်သွားမှာပေါ့45လိုချင်45ရမယ်90ဒီဂရီဖြောက်ထားလို့ရမှာပေါ့အဲကြောင့်မို့ဒီနှစ်ခုကိုတစ်ခါတည်းထပ်ပြီးတော့မှ block ထပ်ဖွဲ့မှာပေါ့နော်ဒါဆိုလို့ချင်းအရင်ဦးဆုံးဒီဘက်ကဟာကို block ဖွဲ့မယ်ဆိုတော့ကြောင့်မို့လို့ B enter သူ့ကိုဗာပေးလိုက်မလို့ဆိုလို့ချင်းဟိုပါပေါ့ဗာပေးလိုက်မလဲဆိုလို့ရှိရင်ဟိုပေါ့နော် D1 လို့ပေးလိုက်မယ်နော် D1 ရိုး D အသေး1ပေးလိုက်မယ်ပြီးရင် pick point ကဘယ်ကကောက်မလို့ဆိုရင်ဒီကနေကောက်မယ်ပြီးရင် select object သူ့ကိုရွေးချယ်မယ် enter ကောက်မယ်ဒါဆိုရင်သူကဟိုပါပေါ့ rectify ဆိုတော့နော်သူဒီနာမည်နဲ့ရှင်းပြီးသားမလို့ဒီဟာကိုပြန်ပြီးတော့နာမည်ပေးမှလားဆိုတော့ okay ပေါ့နော်ဒါဆိုရင်သူ့အတွက်က block တစ်ခုရတယ်နောက်တစ်ခု block ထပ်ဖွဲ့မယ်ဆိုတော့ B enter B enter သူ့ကို D 2လို့ပေးလိုက်မယ်နော်ဒီလိုပေးလိုက်မယ် pick point ကဘယ်ကကောက်လို့ဆိုဒီကကောက်လိုက်မယ်ဒီကကောက်မယ်ပြီးတော့ select object ကသူတို့ပေါင်းလိုက်မယ် enter ကောက်မယ်ဒါဆိုရင် D2 ဆိုရင် rectify နော်အရင်နာမည်နဲ့မှတ်ထားကြည့်လို့ဒါကိုပဲရွေးမယ်ဆိုတော့ဒါကိုပဲယူလို့မယ်ပေါ့နော်ဒါဆိုရင် D2 ရှိမယ်ဒီမှာ D1 ရှိမယ်နော်ဒါဆိုရင်သူတို့နှစ်ခုကိုပေါင်းပြီးတော့မှ
တခါတည်း block ထပ်ဖွင့်မယ်ဆိုတော့ B sorry သူတို့တစ်ခုပေါင်းလိုက်မယ်နော် M under သူရွှေ့လိုက်မယ်ဒီပေါ်မှာဒီ90ပေါ်မှာပဲတစ်ထပ်ထဲကြောက်အောင်သွားပြီးတော့မှပေါင်းလိုက်မယ်နော်90ပေါ်မှာတစ်ထပ်ထဲကြောက်အောင်တင်လိုက်မယ်ဒါဆိုရင်တစ်ထပ်ထဲကြာပြီဆိုသူတို့နှစ်ခုကိုပေါင်းပြီးတော့မှ block တစ်ခါထပ်ဖွင့်မယ် B under ဒါကြီးကို D အကြီးလို့ပေးလိုက်မယ်နော် D အကြီးပေးလိုက်မယ် pip point ဘေးကကံလို့ဆိုတော့ဒီနော်အောက်ရှည်တောင်ဆုံးလေးကမှတ်လိုက်မယ် select object ဒီဟာကြီးအားလုံးမှတ်လိုက်မယ် okay ပေါ့ဒါဆို D အကြီးဆိုရင်ဒီဟာရသွားပြီ redefine okay ပေါ့နော်ရပြီဒါဆိုလို့ရှိရင်သူ့ကိုဖျောက်လိုက်ရင်လည်းရပြီ I နဲ့ပြန်ခွန်ရပြီပေါ့နော် O မှာဖျောက်ပြလိုက်မယ်ဒါဆိုရင် I under နော်ဒါဆိုရင်သူ့ကို okay လို့ပြလိုက်မယ်ဒီမှာပြန်ရောက်လာပြီပေါ့ဟုတ်လားဒါဆိုရင်ရှေ့ဗီဒီယိုမှာပြောခဲ့သလိုပဲသူ့ကိုပြန်ပြီးတော့မှ edit လုပ်မယ်ဆိုလို့ရှိရင်သူ့ပေါ်မှာဘာလုပ်မလဲဆိုရင် mouse ကနေမှleft click နှစ်ချက်နှိပ်လိုက်မယ်เนาะ D ဆိုပြီးပေါ်လာပြီဒီမှာ block editor ထဲမှာထည့်နေတာလားဆိုတော့ okay ပေါ့ဒါဆိုရင်ထုံးစံတိုင်းပဲဘာလုပ်မလဲဆိုရင်အရင်ဦးဆုံးဘယ်ထဲကိုသွားမလို့ parameter တွေကိုသွားမယ်ဟိုရှေ့ဗီဒီယိုမှာပြောခဲ့တဲ့ဒီ left right เนาะအထက်အောက်ဒီကားလှည့်တဲ့ပုံစံမှာဒီဗီဒီယိုမှာထပ်ထည့်ပြောလိုက်မယ်เนาะတခါတည်းတစ်ဆက်တည်းဖြစ်သွားအောင်ဟို90 45ကိုပဲဟိုတခုတည်းတည်တတ်မပြောတော့ဘူးเนาะဒါဆိုလို့ရှိရင် parameter တွေကိုသွားမယ်flip ကိုသွားမယ်flip ကိုသွားပြီးတော့မှသူ့ရဲ့ center เนาะဒီဟာလေးရဲ့ center လေးကို tracking လေးခေါ်ပြီးတော့မှတ်လိုက်မယ်ဒီမှာသွားမယ် select မှတ်မယ်ပြီးရင်ကိုထားခြင်းတဲ့နေရာမှာဒီစာတန်းလေးကိုထားလို့ရတယ်ဒီမှာပဲထားခြင်းဒီမှာထားဒီဘက်ထားခြင်းဒီဘက်ထားရတယ်เนาะဒါပဲထားလိုက်မယ်ပြီးတော့နောက်တစ်ခုကflip parameter တွေက flip เนาะ parameter တွေက flip ပြီးတော့ဘယ်ကိုသွားမလို့ဆိုတော့ဒီဟာရဲ့တစ်ဝက်ကိုပြီးတော့ဒီဟာရဲ့တစ်ဝက်ပေါ့เนาะ flip သူ့ရဲ့ midpoint ကနေသွားလိုက်မယ် tracking လေးခေါ်မယ်ဒီဘက်ကိုသွားလိုက်မယ်စာအုပ်ဘယ်နှထားခြင်းလဲကိုထားခြင်းတဲ့နေရာချလိုက်မယ်ဒါဆိုရင် flip ချင်းနေတစ်ခုရပြီသူ့ကို action ထည့်မယ်move ဖြစ်အောင်သူเนาะအသက်သွင်းမယ်ဆိုတော့ action လေးမှာသွားမယ်ဘာကိုသွားမလို့ flip ကိုသွားမယ်ဒါဆိုရင်ကိုရွေးချယ်မယ်ဒီ line ကိုအသက်သွင်းမယ်ဘယ်ညာလှည့်ချင်တာเนาะဒါဆိုရင်သူ့ကို click နှစ်ချက်နှိပ်မယ်เนาะဒါဆိုရင်သူကဒီနှိပ်လိုက်တဲ့အချိန်မှာဒီ line လေးက active ပြနေရမယ်เนาะမပြရင်ရမှာမဟုတ်ဘူးဒါဆိုရင်အားလုံးကို select မှတ်မယ် enter ခေါက်မယ်ဒါဆိုရင်ဒီအတွက် action ရသွားပြီเนาะဒီမှာလည်းသူ့ရဲ့သင်္ကေတ action လေးတစ်ခုပေါ်လာပြီเนาะဒီ line အတွက် action နောက်တစ်ခုဒီဟာအတွက်ဆိုရင်သူ့ကို click နှိပ်မယ်click နှိပ်မယ်ပြီးရင်အားလုံးကို select မှတ်မယ် enter တစ်ချက်ခေါက်မယ်အဲ့လိုပြီးတဲ့အချိန်မှာဒီဘေးမှာဒီ flip action လေးတွေပေါ်လာရမယ်เนาะဒါဆိုရင်အဆင်ပြေပြီပေါ့ဒီကနေမှကို home ဟုတ်တစ်ချက်ဆန်းနေတယ်ဆိုရင်ဒီဟာလေးကို close သွားလိုက်မယ်save to change ဆိုတော့ဟုတ်တယ်လေတရားပိုပြောင်းချိန်ပါပေါ့ဆိုတော့ဆမ်မတို့ထည့်ထားတဲ့ဒီရိုးပုံမဟုတ်တော့ဘူးဒီလိုမျိုး action ထည့်တဲ့ပုံစံလေးနဲ့ပြောင်းချိန်ပါလားတဲ့ yes ပေါ့နော် save ပေါ့ဒါဆိုလို့ရှိရင်အခုဒီတခါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဘာလို့ရပြီတော့ဆိုလို့ရှိရင်ခုနတကားလေးကိုနော် action နဲ့ဘယ်ညာအထက်အောက်ကိုကြိုက်တယ်လို့လဲလို့ရပြီနော် block editor ထဲမှာထည့်ပြီးတော့ပြင်လိုက်ပြီပေါ့ဟလာဒါဆိုရင်မြားလေးပေါ်လာပြီဒါဆိုရင်နော်ဘယ်ညာလဲလို့ရတယ်ဒီမှာဆိုရင်ထက်အောက်ကြိုက်တယ်လို့လဲလို့ရတယ်ဟလာဒါဆိုလို့ရှိရင်နောက်တစ်ခုဘာပဲလို့တော့ဆိုလို့ရှိရင်ဇုံတွေးဖြစ်နေတယ်ဒီ plan ပုံမှာဇုံတွေးကြီးတော့မထည့်ဘူးလေ95ထည့်ရင်မထည့်ရင်45ထည့်မှာဟလာဒါဆိုရင်သူ့ကိုထပ်ပြီးတော့ပြင်မယ်ဆိုတော့သူ့ကိုပဲနှစ်ချက်နှိပ်မယ်ဒီခုနကပြောခဲ့တဲ့ editor တွေကိုပဲသွားမယ်သွားပြီးတော့မှသူကဘေးကိုသွားမလဲဆိုလို့ရှိရင် parameter တွေကိုပဲပြန်သွားမယ် parameter တွေကိုသွားပြီးတော့ visibility ကိုသွားရမယ်နော် visibility ကိုသွားတဲ့အခါမှာအရင်ဦးဆုံးဟိုဘာလုပ်မလဲဆိုလို့ရှိရင်ဥပမာနော်visibility နော် visibility သွားမယ်ဆိုလို့ရှိရင်ဒီမှာပေါ့အခြေအနေတစ်ခုရှိမှာပေါ့နော်ဒီ95နော်ဒီမှာကိုကသွားလိုက်တဲ့အချိန်မှာ visibility နေနေချင်းမှာသူကဒီပုံမှာရှိတာလေး active မဖြစ်သေးဘူးကိုကဒီနော်ဒေါပေါ်မှာ click တစ်ချက်နှိပ်လိုက်မှဆိုလို့ရှိရင်တော့ဒီမှာသူက action အသက်ဝင်လာပြီပေါ့ဟလာဒါဆိုရင်သူ့ကိုနာမည်စပေးရတော့မယ်မူရင်းရှိတာ0ပဲရှိတယ်ဟလာကိုပေးမှဒီဘာနှစ်ခုရှိနေလို့ဆိုတော့90ရှိတယ်45ရှိတယ်နာမည်ပေးမယ်ဆိုတော့ဒီဘက်က visibility state မှာတစ်ချက်နှိပ်လိုက်မယ်เนาะဒီဟာမတုံ new ပဲခေါ်မယ်ဆိုတော့အရင်ဦးဆုံး90လို့ပေးလိုက်မယ်เนาะ90 degree တော့90လို့ပဲယူလေးပဲကြိုက်တဲ့နာမည်တော့ပေးလို့ရပါတယ်เนาะ90ပေးလိုက်မယ် okay ဟလာနောက်တစ်ခု45ကိုသွားမယ်45ကိုသွားမယ်နာမည်ပေးမယ်new ခေါ်ပြီးတော့မှပေးမယ်45 okay ဒါဆိုနှစ်ခုရပြီเนาะဒီကောင်ကမလို့ဆိုတော့ delete နဲ့ဖြစ်လိုက်ရင်ရတယ်90နဲ့45နှစ်ခုပဲထားမယ်ဟလာဒါဆိုလို့ရှိရင်ကိုကအခြေအနေတစ်ခုစဉ်းစားမယ်တကယ်လို့ကိုကဟိုပေါ့ကိုဒါခု45ရှိနေတယ်45ရှိတဲ့အချိန်မှာ90ကိုမမြင်ချင်ဘူးဟုတ်တယ်နော်45ရှိတဲ့အချိန်မှာ90ကိုမမြင်ချင်ဘူးဆိုတော့90ကိုဆက်လက်မှတ်မယ်ပြီးရင်ဒီမှာ3ခုရှိတယ် invisible ရယ် visible ရယ်ဒါက visibility mode ဒါကကြတော့ရေးရေးလေးမြင်နေရတဲ့အခြေအနေမျိုးပေါ့နော်ထားလိုက်တော့ရေးရေးလေးမမြင်တော့ဘူးကိုကဒီ45 state ကိုပေးထားတဲ့အခြေအနေမှာဘာလုပ်လိုက်မလဲဆိုတော့ invisible လုပ်မယ်ဘယ်သူ့ကိုတော့90ကိုဆက်လက်မှတ်ပြီးတော့မှဘာလုပ်ပေးမလို့ invisible လို့ထောက်လိုက်မယ် okay ဒါအခြေအနေတစ်ခုနောက်တစ်ခု
ကျွန်တော်တို့က90ဟုတ်တယ်နော်90ကိုနော်ပေးထားတဲ့အချိန်မှာ45ကို invisible ဖြစ်ချင်တယ်ဟုတ်လားဒါဆိုရင်ရသွားပြီပေါ့ဟုတ်ပြီနော်90ကိုယူတဲ့အချိန်မှာ45မမြင်ချင်ဘူး45ယူတဲ့အချိန်မှာ90မမြင်ချင်ဘူးဟုတ်တယ်နော်ဒါဆိုလို့ရှိရင်တစ်ခါပြန်ပြောလိုက်မယ်နော်90ပေးထားတဲ့အခြေအနေမှာ45 sorry 45ပြန်စပေးလိုက်မယ်နော်45ကိုပေးထားတဲ့အခြေအနေမှာဆိုရင်အခုမပေါ်တော့ဘူးနော်90အဲ့ဆိုလို့ရှိရင်ကျမတို့ကဒီမှာ45အခြေအနေမှာ90ကိုမြင်ချင်မှုပေးထားခဲ့တယ်နော်နောက်တစ်ခုက90အခြေအနေမှာဆိုလို့ရှိရင်45ကိုအမြင်ချင်မှုအဲ့တော့နှစ်ခုစလုံးကို sorry နှစ်ခုစလုံးကိုတဲ့ဟဲ့လားဒါဆိုရင်ဒီခါလေးက90ပေးထားတဲ့အခြေအနေမှာ45ကိုရေးလေးမြင်အောင်လုပ်တဲ့ဒါပေါ့ဒီဘက်ကမှုတ်ပေါ့နော်နောက်တစ်ခုက45အခြေအနေမှာဆိုလို့ရှိရင်90ကရေးလေးပဲမြင်ရတယ်ဟဲ့လားအဲ့ကြတော့ကျမတို့ကအဲ့ရေးလေးမြင်ချင်တော့ရေးလေးထားပေါ့တကယ်လို့ရေးလေးမြင်ချင်မှုဆိုရင်90ကိုဒီမှာ45ပေးထားရနော်45ပေးထားလို့မမြင်ချင်တာက90ကိုဆက်လက်မှတ်ပြီးတော့ invisible ပဲထားလိုက်တော့မယ်ဟုတ်ပြီနော်နောက်တစ်ခု90ကိုဆက်လက်ပေးထားတဲ့အချိန်မှာ45ကိုလုံးဝကိုမြင်ချင်မှုဆိုတော့ invisible ပေးလိုက်မယ် okay close the editor save change yes နော်ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီမှာနော်ဟာလာဒါဆိုရင်မြားကဘယ်နှခုဖြစ်သွားတော့3ခုဖြစ်သွားတယ်ဒါကဘယ်ညာဒီမြားကလေးကအထက်အောက်ဒီပေါ်တစ်ခုက visibility state ဖြစ်သွားမှာပေါ့ဟာလာဒါဆိုရင်ဒီမြားကဘယ်ညာလဲမှာဒီပေါ်မှာအနီလေးပြမှာ click နေမယ်နော်ဒါကအထက်အောက်ပြမယ်ဒါက visibility ကိုက90မလို့ခြင်းဘူး45လို့ခြင်းနေဆိုပါစို့45လို့ထားလိုက်မယ်ဟုတ်လား escape နဲ့ထွက်လိုက်မယ်ဟုတ်လားဒါဆိုရသွားပြီပေါ့နော်ဒါဆိုလို့ရှိရင်ကိုကတကယ်လို့လိုချင်တာကsorry နှစ်ချက်နေစရာမလိုတစ်ချက်ပဲနော် sorry သူကပြန်ထွက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကိုကသူ့ကို45လိုချင်တာမဟုတ်ဘူးဆိုရင်ဒီကောင်က visibility ပေါ့အများသုံးခုရှိမယ်ဒီဟာကထက်အောက်တခါရွယ်ဖွင့်မဲ့ပုံစံဒါကဘယ်ညာလှည့်တဲ့ပုံစံဒီဟာက visibility state 90လိုချင်တယ်ဆိုရင်သူ့ကိုသွားမှာပေါ့ escape နဲ့ထွက်လိုက်ဟာလားဒါဆိုရင်45 90ပြောင်းတာရဲ့အထက်အောက်ဘယ်ညာတခါရွယ်ဖွင့်တဲ့ပုံစံတွေပြောင်းနေတာရဲ့နော်ရှားသွားမယ်လို့ထင်ပါတယ်ရှေ့ဗီဒီယိုမှာတော့ပို့ပြီးတော့မှဒီနော်ဒီဟိုပါပေါ့ဟိုဘယ်ညာတကားရွက်ကိုလှည့်တဲ့ပုံစံရဲ့အတွင်းဝင်အပြင်ဝင်ပုံစံလေးကိုဗီဒီယိုဖိုင်တစ်ခုရှေ့မှာတင်ထားလိုက်ရှိရနော်တကယ်လို့အခုပြောတာနားမလည်ဘူးဆိုရင်ဒီပေါ့နော်တကားရွက်ကိုဒီကိုလိုစလိုဘဲညာလှည့်ဖွင့်တဲ့ပုံစံရဲ့အတွင်းဝင်အပြင်ဖွင့်ဖွင့်တဲ့ပုံစံလေးတွေကိုသိချင်တယ်ဆိုရင်တော့ဒီရှေ့ဗီဒီယိုလေးမှာတင်ထားတာရှိရနော်အဲ့ဒါလေးကိုပြန်ကြည့်လိုက်ပေါ့ဒီဟာလေးကတော့အဓိကပြောသွားတာကတော့ဒီ45 90ချင်းလေးကိုထပ်ပြောချင်လို့နော်ဒါဒီလိုလေးတင်ထားတယ်နော်ရှေ့ဗီဒီယိုလေးမှာအဲ့တော့ဥပမာဒီမှာထည့်ရမယ်ဆိုပါဆိုတော့ I နဲ့ပေါ့နော် make block ဖွဲ့ထားရလေဆိုတော့ဒါ I ဆိုတဲ့ ဟိုနော် shortcut key လို့သုံးတယ် insert ပေါ့နော်သူရဲ့အခြေခံကသုံးလိုက်မယ်သုံးမယ်ဆိုဒီဒါကိုနော်ဒီလို့ကြီးလို့ပေးခဲ့တယ်လေနော်ပြီးတော့ okay နှိပ်လိုက်မယ်ပြီးရင်ဆိုတော့ဒီမှာဥပမာထည့်လိုက်မယ်နော်တကယ်တမ်းတော့ဒီမှာအတီတော့ဟုတ်ရှင်မဟုတ်ပါနော်ဒါနဲ့မူနာလေးထည့်ပြမယ်ဒီမှာကိုထည့်လိုက်မယ်တခုနောက်တစ်ခုက under နှစ်ချက်ခောက်မယ်ဒီမှာတစ်ချက်ထပ်ထည့်မယ်နော်ဒါနမူနာလေးနဲ့ပဲထည့်လိုက်တော့မယ်နော်ပြီးမှဟိုပါပေါ့တီထည့်တဲ့နေရာမို့နော် I under နှစ်ချက်ခောက်မယ်ဒီမှာနော်လက်ထဲမှာတစ်ခါတည်းပါလာပြီဒါလက်ထဲမှာတစ်ခါတည်းပါလာပြီဒါဒီမှာတစ်ချက်ထည့်လိုက်မယ်ဒီကလေးကဒီဝေါ်မှာအတီးထည့်ခြင်းနေဆိုရင်တော့သူ့ကိုပြန်ပြောင်းထည့်လိုက်မယ်နော်ဒီအတွင်းလေးကထည့်လိုက်ပေါ့ I under okay သူဒီကနေထည့်မယ်ပြီးရင်ဒီလိုထည့်လိုက်ပေါ့နော်ဒါဆိုရင်လို့ရှိရင်တကဝါနဲ့ကြီးကောင်နဲ့ကွတ်တီပေါ့ဟဲ့လားဒါဆိုရင်ကဲကိုလိုက်ပြင်တော့မယ်ဆိုတော့ဒီတကားကဒီဘက်ကိုတော့မထားဘူးเนาะအပြင်ဖွင့်လိုက်မယ်เนาะအပြင်ဖွင့်လိုက်မယ်ဆိုပါစို့အပြင်ဖွင့်လိုက်မယ်ဆိုပါစို့တကယ်လို့ကိုကဒါလေးကိုနည်းနည်းရွှေ့နေတယ်ဆိုတော့အမ်နဲ့ကင်ရွှေ့လိုက်ပေါ့เนาะလွတ်တဲ့တနေရာကင်ရွှေ့အဲ့ဒါလွယ်တယ်เนาะဒါဆိုလို့ရှိရင်ပြီးတော့သူ့ကိုအပြင်ဖွင့်ပြောင်းနေတယ်ဆိုပါစို့ဒီမြားလေးပေါ့ဒီဘက်ကိုပြောင်းလိုက်မယ်ကိုလိုချင်တာကဒါကဒီစီချင်းလေးကိုသဘောကျပြီဆိုဒီတိုင်းထားမယ်နောက်တစ်ခုဒီဘက်တစ်ခုကကြတော့ဒီမှာ visibility လေးကိုပြောင်းကြည့်ရအောင်နော်ဒါကအထက်အောက်ဒါကဘယ်ညာဒီမှာ visibility ကဒီထိပ်မှာရှိတယ်နော်ဒီထိပ်မှာရှိတယ်ဆိုတော့သူ့ကိုကျွန်တော်က45လေးထားကြည့်လိုက်မယ်ဟဟလား scale နဲ့ထွက်လိုက်မယ်နော်ဒါဆို45ဖွင့်တဲ့ပုံစံရမယ်နောက်တစ်ခုဒါကကျွန်တော်တို့အတွင်းဝင်မထားခြင်းအပြင်ပေါင်း
ပြင်ပွင့်ပြောင်းမယ်ဆိုပါတော့သူ့ကိုထိလိုက်မယ် scale နဲ့ထွက်လိုက်မယ်နော်သူတကယ်လို့ကျွန်တော်တို့ကဒီပုံစံမကြိုက်ဘူးဆိုတော့နည်းနည်းလေးရွှေ့လိုက်မယ် enter သူ့ကို select မှတ်မယ်လွတ်တက်တဲ့နေရာပဲကင်ရွှေ့မယ်ဒီ45မထားခြင်းဘူးသူ့ကို90ပဲထားမယ်ဆိုတဲ့အတွက်ကြောင့်မို့လို့သူကိုတဲ့သူကမူရင်းရှိတဲ့ဟာကြီးထင်တယ်နော်စောနာမလောက်ရသေးတာနော်ဒါဆိုရင် I enter သူ့ကိုထည့်မယ်ဆိုတော့ဒီကနေမှထားလိုက်မယ်ရေလို့ဟိုကဒီလိုမျိုးဆိုရင်တော့ပြီးမှလိုတဲ့နေရာလေးပြန်ရွှေ့ပေါ့ဒါဆိုရင်ကြီးပေါင်းလေးနဲ့တစ်ခါလေးဆိုတော့ပြန်ရွှေ့နော်ကြီးပေါင်းလေးတစ်ခါလေးဆိုတော့ဟိုလိုမျိုးလို့တော့ under သူ့ကိုရွှေ့မယ်ဒီဘက်လေးတူလိုက်မယ်ဒီလိုဒါလေးနော်ဒါဆိုလို့ရှိရင်ကိုကဒီနေရာကိုသဘောကျပြီဆိုရင်တော့ဒါကတော့ပြင်စရာမလိုတော့ဘူးပေါ့နော်တကယ်လို့ကိုကအတွင်းပွင့်ဖြစ်ချင်တယ်ဆိုရင်တော့လည်းဒီလိုလေးပြောင်းပေးလိုက်ပေါ့ဒီလိုနော်ဒါဆိုလို့ရှိရင်သူနဲ့ညီတော့အောင်ထားခြင်းရင်လည်းသူပြန်ပြီးတော့မှထားပေးလိုက်မယ်နော်ဒါဆိုလို့ရှိရင်ကျမတို့ကအစာဦးရန်ကြီးတယ်အထက်တွေများတယ်ဆိုရင်ဒီလိုလေးလိုက်ထည့်လိုက်ရင်လွယ်တာပေါ့နော်ဒါ45 90ဖွင့်တဲ့ပုံစံနဲ့လိုက်ပြီးတော့မှကိုကြိုက်တယ်လို့ထားလို့ရတယ်ပေါ့နော်ဥပမာနော်ဒီလိုနေထားမယ်ဆိုတော့ I enter သူ့ထားလိုက်မယ်ဒီမှာဘယ်လောက်ထားမလို့ဆိုရင်သူရွှေ့လိုက်မယ်ပြီးတော့မှသူဘာလို့လိုက်မလို့ဆိုတော့ဒီဘက်ကိုထားမယ်ပြီးရင်သူဘာထားမလို့ဆို45ဆိုပါစို့နော်45နော်ဥပမာပေါ့လူလေးတွေကိုကြိုက်တယ်လို့ထားလို့ရတယ်ပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဗီဒီယိုလေးမှာနော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကိုဒီနေရာမှာပဲဆုံးသက်လိုက်မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်